ကိုညင်ညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါ။ဒီတော့မတ်ပန်ဆယ်ခုနပြောရတဲ့မှာတစ်ခုပါတာတော့เนาะကျွန်မအားတဲ့ဝါသနာမပါတာလုံးဝမလုပ်ဘူးတဲ့။ဆိုတော့အခု online digital marketing တစ်ခုလုပ်နေရတယ်ကျွန်တော်သိရတယ်။အဲ့ဒီကောင်ကဘယ်လိုလုပ်တာလဲ။ဘာတွေလုပ်ပေးတာလဲ။လူတွေမတ်ပန်ဆယ်လို့လုပ်နေတာကိုသိပြီးတော့အလုပ်အရာလောက်အောင်ဘာတွေကိုအမှတ်ကြံပေးနိုင်လဲ။ဟုတ်ကဲ့ဒီညီမလက်ရှိလုပ်နေတာကတော့ဘောတော့ဒီ digital marketing digital marketing မှာညီမတို့ကဒီလက်ရှိညီမတို့မှာခေတ်အစားဆုံးက Facebook ဖြစ်နေတယ်အဲ့တော့ Facebook platform ကိုညီမတို့ကအသုံးပြုတယ်ပေါ့နော်အဲ့မှာဒီအခုသူတို့ရဲ့ page တွေညီမတို့ကလုပ်ငန်းတွေ service တွေ page တွေညီမတို့ကကန့်ကြွယ်ပေးတယ်ဒီ page နဲ့ပတ်သက်ပြီးတော့သူတို့မှာဘာ PR မှမရှိအောင်ပြီးတော့ကိုယ်ရဲ့ညီမတို့ဒီမှာဆိုရင်ဖြစ်နေတာကဒီ digital marketer တယောက်ဒီလုပ်ငန်းတစ်ခုအတွက်ခေါ်ထားမယ်ခေါ်ထားမယ်ဆိုရင်ညီမတို့ကကုန်ကြခြင်းလာစားပေါ့နော်လာစားများတယ်အဲ့တော့ညီမတို့ညီမစီမှာအထားမယ်ဆိုရင်ဒီ page နဲ့ပတ်သက်ပြီးတော့သူတို့ဘာမှဆက်ကြည့်စရာမလိုအောင်ညီမတို့ဘက်ကအကုန်လုပ်ပေးတယ်ပြီးတော့ဒီ branding ပေါ့နော်ဒီသူတို့ရဲ့ company ကိုညီမတို့ကကြော်ညာပေးတယ်အဲသူတို့ရဲ့ company ကိုသူတို့ page ကနေညီမတို့ကကြော်ညာပေးတယ်အိမ်မှာရေးမဲ့ content တွေရေးပေးတယ် design တွေဆွဲပေးတယ်စုံစမ်းမေးမြန်းမှုတွေအားလုံးဖြေကြားပေးတယ်ပြီးတော့ boosting service တွေပါမယ်အားလုံးပေါ့နော်ဒီ page နဲ့ပတ်သက်တဲ့ကိစ္စအဝအားလုံးသူတို့မလုပ်ခင်ねညီမတို့ကတာဝန်ယူပေးလိုက်တာအဲအဲ့အလုပ်ပါဟုတ်အခုချိန်ဆိုရင်တော့ဗာလေးညီမရောက်ချလုပ်တာက3 4 6လာပဲရှိအောင်ပဲဟုတ်ရှိတဲ့ချိန်မှာတော့မစိုးဘူးဟုတ်ဟုတ်အဆင်ပြေပါတယ်ရှင်ဟုတ်ကဲ့အော်ဒါလည်းဝါသနာပါလို့လဲဝါတာပေါ့နော်အဲ့တော့ဘာပဲပြောဘဝအတွက်လည်းလဲဝါတယ်ဝါသနာနဲ့လည်းတူတယ်လို့လည်းလဲဝါတာဆိုတာမတ်ပန်ဆယ်လို့ကံကောင်းတယ်လို့ကျွန်တော်ပြောချင်တယ်အဲ့တော့အခုဒီအစီအစဉ်ကိုချိန်နေမဲ့မတ်ပန်ဆယ်လေးကိုချစ်ချသူအပေါင်းမုန်းကြသူအပေါင်းစာဖတ်သူအပေါင်းကိုမတ်ပန်ဆယ်လို့ဘာပြောချင်လဲ။ဘာပြောချင်လဲဆိုတော့ပြောစရာကြီးအားလုံးကတော့အများကြီးပါသွားပါပြီဟိုဟုတ်ဟိုဘာလဲမဖြစ်ပေါ့နော်ညီမကညီမအသက်ရှင်နေတဲ့အချိန်မှာညီမရှောက်ချင်တဲ့လမ်းကိုညီမဘာသာမှားသည့်ဖြစ်စေမှန်သည့်ဖြစ်စေဟိုမှားသည့်ဖြစ်စေမှန်သည့်ဖြစ်စေဘလို့မြင်နေညီမကဒီလိုပဲရှောက်နေတဲ့အတွက်အဲဆက်ပြီးချစ်ကြတဲ့လူတွေဆက်ပြီးမုန်းကြတဲ့လူတွေလည်းထပ်ပြီးပေါ်လာအောင်ပါပဲ။အဲ့တော့လဲဟိုသူတို့လည်းသူတို့လုပ်သူတို့ဆက်လုပ်ကြပါဟိုညီမတို့ကလည်းညီမကလည်းဟိုဘယ်လိုပြောမလဲညီမတို့ချစ်ပေးကြပါအောင်လို့ပြောရအောင်လဲဟိုအဲ့လိုအဲ့ဒီအဲ့လိုမျိုးအနုပညာမျိုးညီမကလုပ်ပညာမျိုးမဟုတ်တဲ့ခါကျတော့အဲ့စကားတော့မပြောဘူးပေါ့နော်ဒါပေမဲ့ကိုယ့်လူကိုကိုယ်လုပ်သွားကြပြီးတော့ညီမဘက်ကလည်းညီမလုပ်တဲ့အလုပ်ကိုအကောင်းဆုံးဖြစ်အောင်မယ်ညီမလုပ်တဲ့အလုပ်ကညီမရဲ့ဒီအတန်မူဝမ်းကြောင့်ညီမရဲ့ဒီစာရေးတဲ့ကိစ္စစာရေးတဲ့ကိစ္စရဲ့ပေါ့နော်အဲ့ပုံမှာပဲညီမပြီးတော့ညီမရဲ့ခံယူချက်ပေါ့နော်အဲ့အားကြီးပုံမှာပဲညီမဒီတိုင်းပဲမတိမ်မလျောင်ဖြစ်အောင်လို့မတိမ်မဆောင်ဖြစ်အောင်လို့အမြဲတမ်းဆက်ပြီးသွားနေမှာပါဟုတ်အဲ့လိုပြောချင်ပါတယ်ဟုတ်ကဲ့အခုကတော့တယောက်ကမေးလာတာပေါ့နော်သူကနှစ်ပိုင်းလုံးမှာမေးခွန်းတစ်ခုမေးလာတယ်အမှန်တော့ဒီမေးခွန်းတွေကဒီကျွန်တော်ရဲ့အတွေ့အကြုံရဆိုတော့တချို့မေးခွန်းတွေကကျွန်တော်က public ကိုပြောဖို့မလိုဘူးပေါ့နော်ဒါပေမဲ့အဲ့မေးခွန်းလေးတစ်ခုကတော့ကျွန်တော်ကဟိုကျွန်တော်ဒီ line ပေါ်ကျွန်တော်ဆွဲတင်ပေးခြင်းတယ်အဲ့ဒါပါလဲဆိုတော့ဟိုမတ်ဖန်ဆယ်လို့ကဘယ်ပါတီကိုကြိုက်လဲတဲ့ပြီးတော့မှကိုကြိုက်တဲ့ပါတီကိုဘာလို့လို့အပြစ်မမြင်အောင်စိတ်ကဘလို့ထားလဲတဲ့ဟုတ်အဲ့လိုမျိုးကရှိလားအဲ့ဒါသူတို့ထင်လို့ပါဟုတ်ဘာလို့လဲဆိုတော့လေအဲအဲ့အားလေးအဲ့ကြောင့်ပြောတာတစ်ခါကလေညီမကငငယ်တုန်းကလေအဲ့လိုငငယ်တုန်းကညီမအမြဲတမ်းဖြစ်တဲ့ကိစ္စရတခုရှိရဲ့ဒီကလူတွေကညီမကိုထင်တာတမျိုးညီမကတကယ်ဖြစ်နေတယ်ညီမရဲ့ဘဝကတမျိုးတကယ်ညီမရဲ့စိတ်ကတမျိုးနောက်ထပ်လူတွေထင်နေတဲ့ဟိုတကယ် reality နဲ့တကယ်သူတို့ထင်နေတာကဘာမှမဆိုင်တကယ်ညီမကဆိုပန်ဆယ်လိုက3မျိုးဖြစ်နေရလား yes 3မျိုးညီမကသုံးမျိုးမဟုတ်တာအနည်းဆုံးနှစ်မျိုးတော့ဖြစ်တယ်ဘယ်တော့မှတစ်မျိုးတွေနဲ့ပေါ့ဗျာအဲ့ဒါပြောပြပေးပါဟုတ်ဟုတ်လေအခုတစ်မျိုးတည်းမရအောင်ဆိုညီမတို့တချို့ကအရန်အေးရလို့ထင်ကြတယ်စပစ်ကားတာလူတွေဆိုညီမကအရန်အေးရလို့အမှန်ကမဟုတ်ဘူးညီမကအရန်စကားမြင်ရတယ်စကားပြောတယ်အဲဒါပေမဲ့ညီမနဲ့လုံးဝမသိတယ်လို့ဆိုရင်ညီမကဘာမှမပြောတွေ့ရင်မျက်နှာမျိုးလုံးတစ်ချက်ချင်းကြည့်တယ်ပြုံးပြရဲဒါပြီးသွားရင်ညီမနဲ့သူနဲ့ဆက်ပြောချင်စကားမရှိဘူးအဲဒါအခုမှတည်ရတူလို့ညီမအမြဲတမ်းပဲအဲ့ပုံသူတို့ဆက်လာတွေ့ကြတယ်ညီမကရန်အေးရနော်စကားနေရနော်သူထင်ကြတယ်ဒါပေမဲ့ညီမကခင်သွားပြီကိုနဲ့အရန်ပေါင်းပြစ်သွားပြီဆိုညီမတော့စကားပြောညီမပဲရှိပြောတယ်ပြောတယ်ဟုတ်ပြီစိတ်ထဲမှာရှိတဲ့ဟာကိုအစင်တာမရှိအေးစိတ်ပြလို့ပဲပြောနေရအဲ့ဒါအဲ့လိုမျိုးထင်ခံရတာမျိုးရှိတယ်ပြီးတော့လူတွေကညီမအပေါ်မှာဟိုအခုအပြင်မှာအခု Facebook မှာပေါ့နော်ညီမကပန်ဆယ်လို့ဆိုတာကအရန်မိတ်မချမ်းကြီးပေါ့နော်စိတ်ထားလဲဟိုမာတယ်သူတို့စိတ်ထဲမှာလဲရုပ်မာတယ်တောင်ထင်မလားမသိအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစုံမြင်နေကြတဲ့အချိန်မှာညီမရဲ့အပြင် live ကအဲ့နှစ်ခုညီမအပြင်မှာတည့်ရလူတွေမှန်သမျှလေတွေ့လိုက်တိုင်းလေအဲ့လိုပေါ့နော်ဒါညီမပန်ဆယ်လိုပါဆိုပြီးတော့တည့်လိုက်တဲ့အချိန်တိုင်းမှာအကုန်လုံးကအန်ဩတကြီးမြင်ဖြစ်ကြတယ်ဟဲ့ညီမကအဲဒါလေးကအဲ့လိုမျိုးပေါ့နော်အန်ဩတဲ့စကားတွေမြင်ကြတယ်ညီမကအပြင်နဲ့
ဟိုဘက်နဲ့ဘာမှမတူဘာမှမတူညီမအပြင်မှာစကားပြောရင်အစအဲကိုကကိုခက်တူတူလေးပဲနေတာပြီးတော့အတန်မထွက်ပဲတိတ်တိတ်ကလေးနေရတာညီမသဘောကျတယ်ကိုကနာမည် Facebook မှာကြာညီမအတန်အရင်စုတယ်ပြောလိုက်တာနဲ့လူများများကြားရင်ကိုအတန်ကြီးက loud speaker တက်ထားတယ်လို့ဖြစ်နေတာပေါ့နော်ဟို Facebook ဆိုတာအတန်သာမကြားရလို့ဒါဟိုကိုကကိုပြောလိုက်ရင်အများကြီးရောက်မယ်တော့အဲ့လိုဆိုညီမအမြဲတမ်းနှစ်မျိုးနှစ်မျိုးအထင်ခံရတယ်အနည်းသုံးမျိုးအထင်မခံရအောင်အနည်းဆုံးနှစ်မျိုးအမြဲကွဲလွဲနေတယ်အခုဆိုရင်တို့ကညီမအခုနာ NLD ပါတီကိစ္စဆက်ပြောကြည့်ပါအောင်ဟုတ် NLD ပါတီပေါ့နော် NLD ပါတီကိစ္စဘယ်ပါဟုတတ်ီကြိုက်လဲဆိုတော့ညီမကိုမေးစရာအမင်းကတော့အိတ်မေးကွာမေးစရာမဟုတ်တာညီမ NLD အမှားခံဘူးဒါပေမဲ့ညီမ NLD ပါတီဝင်အောင်မဟုတ်ပါတီကဝင်မထားဘူးဘာလို့လဲဆိုတော့ပါတီဝင်ထားလိုက်ရင်ညီမဒီ NLD ကိုဟိုတနည်းတစ်ပုံပေါ့နော်ပါတီဝင်အဖြစ်ကိုစားပြုပြီးပြောနေတယ်လို့ဖြစ်မှာဆိုလို့ပါတီကဝင်မထားဘူးညီမကဘာလို့ NLD ထောက်ခံခဲ့လဲဆိုရင်ရှင်းရှင်းနဲ့ညီမတို့မှာရွေးစရာမရှိဘူးညီမတို့ဒီအောက်ချုပ်ရေးစနစ်တစ်ခုကိုမကြိုက်ဘူးတစ်ဖက်မှာအားကောင်းတာပါရှိတယ် NLD ပါတီရှိတယ်အဲ့တော့ညီမ NLD ပါတီကိုအားပေးတယ်အခုချိန်မှာပါတီကိုကြိုက်တာမကြိုက်တာလဲညီမကတော့အမေဆုကိုတသက်လုံးထောက်ခံတယ်တသက်လုံးလက်ခံတယ်တသက်လုံးဒီအမျိုးသမီးစီအားလေးဘာမှထက်မရတော့လဲညီမသူတသက်လုံးထောက်ခံတယ်ဘာလို့လဲဆိုတော့လုံလောက်သွားပြီသူ့အတွက်လုံလောက်ခဲ့တဲ့အရာတွေအားလုံးလုံလောက်သွားပြီဒါပေမဲ့အဲ့ဒါဒီသူ့ကိုမြင်တဲ့အမြင်ညီမအမေဆုကိုမြင်တဲ့အမြင်နဲ့ NLD ကိုမြင်တဲ့အမြင်ကမတူဘူးညီမခွဲထားတယ်ညီမအမေစုဟုတ်ကဲ့ဘယ်လိုဘာ꽈လလဲဲ့လို့အမေစုဘာလို့လို့မှန်တယ်လို့ယူဆတာလို့မင်း yes လို့တမ်းဖြေတယ်ဒါပေမဲ့ NLD ဘာလို့လို့မှန်တယ်လို့ယူဆထားတာဆိုရင်ညီမ no လို့ဖြေတယ်ညီမတော့ NLD ကိုအကန့်နေပြောတာညီမမရှိ Facebook မှာမေးရင်ညီမအပြင်မှာပြောတယ်ညီမပြောတယ်ဆိုပြောလို့ပြောနိုင်တဲ့လူမဲ့တမယောက်ညီမပြောတယ်ဘာလို့လဲဆိုတော့ညီမတို့ကဒီတက်ပါတီစနစ်ပေါ့နော်တရားယောက်ကတဦးတယောက်ကလုတ်တာမှန်ပါတယ်လို့ထောက်ခံနေရတဲ့ခစ်ကြီးကလို့လာခဲ့တာအဲ့တော့အဲ့လိုမျိုးအခုလည်း NLD ဘာလို့လုံးမှန်ပါတယ်လို့ညီမမထောက်ခံတာ။အဲ့ဒါအမေစုကိုထားတဲ့ခံစားချက်နဲ့အဲ့နှစ်ခုကမတူဘူး။ NLD ပါတီကလူတွေအားလုံးလုံးတမယအောင်အကုန်ကြိုက်နေလား။ဒါမှမဟုတ် NLD ပါတီကလူတွေအားလုံးကြိုက်နေတာလို့ညီမ no လို့ပြင်ကြိုက်တဲ့လူတွေလည်းရှိရယ်မကြိုက်တဲ့လူတွေလည်းရှိရယ်မကြိုက်တဲ့ဟာကိုလည်းညီမမကြိုက်တဲ့လူလည်းပြောတယ်။ဒါပေမဲ့ညတစ်ခုပဲ။ညီမဒီဘယ်တော့မှဒီနှစ်ပေါင်းများစွာပေါ့နော်။နှစ်ပေါင်းများစွာအတိုင်းပြီးစုပ်ပြတ်တက်သွားအောင်လုပ်ခဲ့တဲ့စနစ်တွေနဲ့အခုလက်ရှိညီမလူတွေကိုမပြောအားလုံးဒီမူကြောင်းဖြစ်လာကြတာကြီးပဲစနစ်တွေထက်အခုလက်ရှိအုပ်ချုပ်နေတဲ့ NLD ရဲ့ဒီသုံးနှစ်တာကာလကိုညီမရှင်းမပြောနိုင်အဲ့တော့ညီမအနေနဲ့ဒီအစိုးရကိုဝေဖန်တာနဲကောင်းနဲနေနေပဲဝေဖန်တာနဲလို့သူတို့ယူဆအောင်ယူဆမှာပေါ့နော်ညီမမဝေဖန်ဘူးမဟုတ်ဝေဖန်တယ်တော်တော်လေးကိုဝေဖန်တယ်အဲ့ဒီညီမတို့ဒီဘက်က online team တွေဈားထဲမှာဟိုကညီမကိုသူတို့ကတင်ပွဲအနေနဲ့ထားကြတာများတယ်ဘာလို့လဲဆိုတော့သူတို့ကမနေ့မိုးလင်းလာမေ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 နဲ့မိုးလင်းလာညနေမိုးချုပ်လာဒီမေမေမေနဲ့ပြန်ဆန်းတော့ညီမအဲ့ line ကိုညီမကမတွေ့ပြောမပြောချင်ဆိုညီမဘာမှမပြောဝင်မပြောညီမပြောချင်ညီမတိတိညီမတစ်ခါတည်းကြရင်ကိုကိုစော်တယ်လို့မျိုးကိုအားပေးခဲ့တဲ့ပါတီပေါ့နော်ပါတီကိုကိုစော်တယ်လို့မျိုးဖြစ်နေတာမျိုးလေအဲ့တော့အဲ့ line ကညီမကိုတိတ်ချင်မရကြအင်းဘက်ကိုရင်းတဲ့လူတွေဂျားနေကြတယ်ညီမကိုဘယ်လိုမြင်လဲဆိုညီမ energy ဘာလို့လုံးမှန်တယ်လို့သူတို့မြင်ကြတယ်အမှန်တကယ်တော့မဟုတ်ဘူးဥပ္ပယ NLD အစိုးရစတက်လာပြီဆိုရင်ညီမစဝေဖန်လာတာဒါပေမဲ့ညီမမှာတော့ limit ရှိတာပေါ့နော်ဖြစ်ပေါ်ရုံးနဲ့ရရမယ့်ဟာကိုတော့ဝင်းရင်းလုံးနဲ့မရဘူးအဲ့လိုဟိုစင်သွားလို့ထွက်သွားလို့ပြောရလောက်အောင်ဒီစင်သွားလို့ထွက်သွားလို့ပြောရင်ပြောလို့ရှိရင်ညီမတို့ဘယ်ညီမတို့ဘယ်သူအုပ်ချုပ်ခံမလဲအခုပြောနေတဲ့လူတွေတက်အုပ်ချုပ်မှာလားဟုတ်ကဲ့အဲ့တော့စင်သွားလို့ဘာလို့ထိတော့ညီမမပြောဘူးဒါပေမဲ့ဝေဖန်တဲ့ဟာကိုတော့ညီမမြဲဝေဖန်ပါတယ်ဟုတ်ဟိုပရိသတ်ရမေးခွန်းကလည်းအောက်မှာမှတ်ပါမယ်ပြန်ပြီးတော့အားတဲ့ချိန်လေးပဲပြန်ပြီးတော့ review လုပ်ပေးပေါ့နော်ဟုတ် challenge မေးခွန်းကဘယ်လိုလဲဆိုတော့ဒီအစီအစဉ်အဆုံးတက်တဲ့အချိန်မှာဟိုကျွန်တော်မေးနေကြမေးခွန်းလေးတွေရှိတာပေါ့အဲ့ထိတ်ဆုံးတစ်ခုကျွန်တော်စမယ်အသက်60မှာဖြစ်ချင်တဲ့မတ်ပန်ဆယ်လိုရဲ့ဘဝကဘယ်လိုမျိုးလဲညီမ60ကြီးတော့တွေးမထားဘူးခုအခု35ကြီးတော့တွေးထားတာကြီးဟုတ်ကဲ့ပြောပါတွေးထားသလိုပြောပါညီမအသက်25နှစ်မှာပေါ့နော်ကိုကိုပိုင်စီးပွားရေးဆက်လုပ်တယ်အဲရှေ့မှာညီမအလိုရွှေဝန်တန်းဝန်တန်းလုပ်ခဲ့တယ်ပေါ့နော်25နှစ်မှာကိုပိုင်စီးပွားရေးဆက်လုပ်တယ်35နှစ်မှာညီမအဲလိုစီးပွားရေးကိုအသေးအတန်လုပ်ဆရာမလို့ပဲအရန်ချမ်းသာရတာမျိုးလည်းမဟုတ်ဘူးအရန်လိုအပ်နေရမျိုးလည်းမဟုတ်ဘဲနဲ့ဟုတ်ပေါ့နော်တာမန်ဘဝအလက်လက်လဲလက်တန်းစားလေးပြင်ပြင်မမမဟုတ်ဘဲနဲ့အဲလိုသွားရတဲ့ life လေးတစ်ခု35နှစ်မှာရကြတယ်65ကတော့60ကတော့ဘလို့မစင်သာထားဘူးသေးဘူးအသက်60ရှေ့ပါမလားလာဘူးတခါမတွေ့ထားဘူးအဲ့လိုအသက်60ဆိုရင်တော့မီးတွေပါလေရနေလာပြီပေါ့နော်အခုတနင်္သမီးလေးရတယ်အသက်60ဆိုရင်မနေ့ကြီးနေပြီလေမနေ့ကြီးနေပြီဆိုတော့သူကကလေးကြီးပါဘူးဒီမှာမီးတွေပါပြန်ချီနေချီနေရလာပြီပေါ့ life ကိုတော့လေ
ပြောပြောရှင်းရှင်းလေးပဲအဲ့လိုပေါ့ပြောပြောရှင်းနေတာတဲ့ငင်းချမ်းတာညီမအကြိုက်တာတခါချာညီမအရင်ပျော်နေရရင်ညီမမကြိုက်ဘူးဘာလို့လဲဆိုတော့အဲ့ပျော်တဲ့ဟာခဏနေတိတ်မပျော်ရတော့ဘူးဆိုရင်အဲ့ဒါကတိတ်ပြီးတော့စိတ်အလိုမပြည့်တော့ဘူးလေအဲ့တော့ညီမငင်းချမ်းနေငင်းငင်းချမ်းချမ်းလေးနေတယ်ပန်ဆယ်လိုရဲ့ဘုရားမှာအားတက်ဆုံးဖြစ်ခဲ့ရတဲ့စကားလက်ဆောင်တစ်ခုကိုဘယ်သူစရာရခဲ့လဲဘာစကားများဖြစ်ခဲ့သလဲသမေရကတော့တစ်ခုပဲရှိရပေါ့နော်ညီမကတော့အခုပြောသွားပြီညီမတောင်းတောင်းအားမတက်တတ်ဘူးအဲ့ဒါတော့ဆိုးတယ်တောင်းတောင်းအားမတက်တတ်ဘူးပြောတိုင်းလည်းလက်မခံဘူးအဲ့လိုမျိုးဆိုတော့လေမမေရစကားကစေတနာစကားပါအဲ့လိုစကားလက်ဆောင်ဆိုရင်လည်းမာမှန်တာပေါ့နော်ဟိုဒါပေမဲ့အားတက်ဖွယ်ကြီးစကားတော့မဟုတ်ဘူးဒါပေမဲ့ညီမလေးစားတဲ့လူကညီမတို့ဘဝလုံးလေးစားထားတဲ့လူစီကရတာဖြစ်တဲ့အတွက်တော့တက်တလို့မမိတဲ့စကားပေါ့နော်အမေစုနဲ့တွေ့တဲ့အချိန်တစ်ခါမှမိနစ်ပိုင်းလေးပါကိုညီမတို့လူတွေကသွားတွေ့ရင်ခါညာဆိုဟိုအရင်တချို့ကလည်းထင်နေကြတာပေါ့နော်အမေစုကအမေစုနဲ့ဘာတွေပြောလဲအမေစုစီကဘာတွေတောင်းငယ်လေးလဲဘာညာထင်ကြမဟုတ်ဘူးညီမတို့ကအမေစုနဲ့တွေ့တဲ့အချိန်ကမိနစ်ပိုင်းလေးတယ်အဲ့အချိန်မှာညီမတို့ကဘာမှပြောချင်ဘူးမရဘူးသူပြောတာလေးကိုပဲညီမတို့ကနားထောင်နေတာအဲ့ဒါဆိုအဲ့တော့သူပြောခဲ့တဲ့စကားရှိတယ်ညီမအန်ဒီယကင်းအောင်နေတဲ့အဲ့စကားတစ်ခုကြားပြီးတော့ညီမတော်တော်လိမ်မာသွားတယ်ဘာလို့လဲဆိုတော့အမေစုမှားတယ်အန်ဒီယကင်းအောင်လေသူညီမအန်ဒီယကင်းစီချင်တယ်အဲ့တော့ဘာလို့လဲဖြစ်လာရင်ညီမထင်တယ်ဖြစ်လာရင်အမေစုလည်းညီမကိုမကယ်နိုင်ဘူးဘာလို့လဲဆိုတော့ तू ကလည်းအခွင့်အာဏာတွေသုံးပြီးဝင်ကယ်မဲ့လူမျိုးမဟုတ်ဘူးအဲ့လိုပုံပုံမျိုးမဟုတ်ဘူးအဲ့တော့ညီမအန်ဒီယမကင်းနဲ့သူညီမအန်ဒီယကင်းအောင်လေဆိုတော့အဲ့စကားတော့ညီမအမြဲတတိယရတယ်အဲ့တော့လည်းအန်ဒီယကင်းအောင်နေဒါပေမဲ့ညီမအန်ဒီယကင်းအောင်နေပေမဲ့ညီမအန်ဒီယမကင်းပါဘူးအခုရင်ဆိုင်နေရတာပဲပန်ဆယ်လိုရဲ့အားနည်းချက်ဆိုရင်ဘာလို့ပြောလို့ရမလဲအားနည်းချက်ဒေါသကြီးတာဒေါသကြီးရကိုစွရလွယ်တယ်စွရလွယ်တယ်ဟိုလေနှောင်းရင်လည်းဟိုကြားလေးတကောင်ကိုအဲ့လိုဒုက္ခလေးနဲ့ထိုင်ထိုးနေဒေါသကြီးထွက်ပြနေတယ်လို့ပဲညီမကအဲ့အားနည်းချက်ချက်အောင်လဲအခုလိုမျိုးပေါ့နော်ဟိုလူမုန်းခင်ကတိုက်ခိုက်ခင်ကအဲ့အားနည်းချက်ချက်အောင်ဖြစ်လာအောင်လဲညီမယူဆတယ်ဘာလို့လဲဆိုတော့အဲ့တော့တက်နိုင်ဆုံးတော့အဲ့ဒေါသကိုလျှော့တယ်ပြင်းတယ်ဟိုဘာလို့ဘာသာရေးနဲ့လဲစဉ်းစားတယ်ရှင်ပြန်လို့စဉ်းစားတယ်အများအဲ့လိုမျိုးကိုယ့်ကိုယ်တော့ပြန်ပြီးထိန်းရတာပေါ့အဲ့ချက်ကဒေါသကြီးတာဒေါသထွက်လွယ်တယ်ဆောက်လို့ကောင်းတယ်လူတော်ကမှမရှိတော့ဘူးကွဲလွန်ပြီးသွားပြီဖြစ်တဲ့စာပေဂီတအမှုပညာရှင်နိုင်ငံရေးကောင်းဆောင်အစိုးမိတ်ပြောခဲ့တဲ့ပုဂ္ဂိုလ်တယောက်ယောက်ပေါ့နော်မရှိတော့ဘူးတွေးခွင့်ရမယ်ဆိုဘုဒ္ဓကိုတွေးချင်လဲဘာမေးခွန်းမေးချင်လဲတရားတရားမင်းဝင်နေတွေ့ကြတယ်။ဘာလို့လဲဆိုတော့ Okay. ညီမကဟိုသိကောင်းပါလား။ဒီကလေးတွေကဟိုသူ့စာရည်နဲ့ပေါ့နော်။ဆရာတရားနဲ့ဆရာမင်းခိုင်းနဲ့ညီမအရင်ဆိုင်တယ်။အဲ့ဒါကတော့အခုအဲ့တုန်းကလေစာရည်ဆရာကြီးက Facebook မှာပေါ်လာတဲ့ခေတ်မှာစာရည်ဆရာဖြစ်ရတာအရန်ကောင်းတယ်ကို။သူတို့တရားတရားဆိုလေတချို့ကအတေဆောရယ်ဖြစ်တယ်။အမှန်တကယ်တော့သူတေသွားတဲ့အချိန်ကြီးကအချိန်ကောင်းလေးကို။ဘာလို့လဲဆိုတော့သူ့ကိုလူတွေကလေဟိုညီမတို့ကဒီမှာဆို Facebook မှာစာရည်ဆရာကြီးရှိတယ်၊ပြားဆရာကြီးရှိတယ်။အားလုံးက Facebook user တွေကြီးပဲလေ။ဝင်ဆဲလို့ရတယ်ကိုရမွေးပြောလို့ရတယ်ညီမတို့အဲ့ညီမတို့ခစ်တုံးကစာအုပ်ဖတ်ခဲ့ရတဲ့စာရေးဆရာကိုမြင်လည်းမမြင်ဘူးဘယ်လိုပုံစံမှန်းလည်းမသိဘူးအသက်အရွယ်ဘယ်လောက်မှန်းလည်းမသိဘူးအဲ့တော့ညီမတို့ရဲ့သူတို့ပုံမှာထားတဲ့စိတ်ကအယမ်းဖြူတယ်အယမ်းဖြူတယ်ဒီစာရေးဆရာရဲ့စာပေါ်မှာပဲတီးတန့်မြင်ရတဲ့ဟိုကိုရဲ့အတွင်းစိတ်ပေါ့နော်အတီးတန့်ထားရှိမိတဲ့ကိုရဲ့အတွင်းစိတ်ဆရာတားဆိုညီမမမြင်ဘူးခဲ့ဘူးမမြင်ဘူးခဲ့ပဲနဲ့သူတည်သွားတဲ့အချိန်ညီမသူ့အဖြစ်မှမမြင်ဘူးခဲ့ဟုတ်ဟိုတကယ်ပြန်တွေးခွင့်ရမယ်ဆိုရင်သူ့ကိုတွေးချင်တယ်ပါမေးချင်လဲဆိုတော့လေဟိုဆရာဘာတွေများအဲ့လောက်ခံစားသွားရလဲလို့ပဲမေးချင်တယ်ဘာလို့လဲဆိုတော့သူရေးတဲ့စာတွေကညီမတို့ဒီတက်ခင်မှာဟိုပေါ့နော်တိုက်ချက်လို့ရှိမှမတိုက်ချက်လို့မရှိဘူးပေါ့နော်ညီမ feeling ကိုပြောပြရပါဟိုဒီတက်ခင်လုံးမှာဟိုဘယ်လိုပြောထက်ရေးစရာစကားမကြံတော့အောင်ထီကိုသူကရေးသွားတယ်လို့ညီမယူဆတာအခုလူငယ်တွေညီမတို့အခုနောက်ပိုင်းလူငယ်တွေကိုမပြောပါအဲ့ညီမတို့90ဘွန်းနေခင်မှာသူအရေးအောက်ကညီမတို့လွတ်မှာမဟုတ်တာကြ བྱ ာရေးတယ်ကြ བྱ ာစရေးရလူမှန်သမျှဒီဒီတရားမင်းဝင်ရဲ့ flow အောက်ကအရေးအောက်ကမလွတ်မြောက်ဘူးခုနောက်ပိုင်းကျမှဒါရုံးထွက်သွားနိုင်တဲ့လူတွေလည်းအများကြီးဖြစ်သွားပါပြီတကယ်တော်ကြရဲ့လူတွေအဲ तू ကအဲ့ခစ်တခစ်ကို तू ကဖလွန်ဘူးထားနိုင်ခဲ့ရဲ့လူပေါ့နော်အခုအချိန်ဘလောက်ကြာနေနေညီမဆိုသူ့စာအုပ်လေးပြန်ဖတ်ပြီးဆိုရင်ကိုယ့်ကိုယ်အသက်60 70ကိုပြန်ရောက်သွားတယ်လို့ခံစားရတယ်အဲ့တော့ तू အဲ့လိုမျိုးတွေဘာတွေခံစားပြီးတော့ဘလောက်တောင်ခံစားပြီးရေးသွားလဲဆိုတာညီမသိချက်ကျွန်တော်လည်းအဲ့ဆန္ဒအမြဲတမ်းရှိတယ်အရန်အားထားဟိုစံပြဖြစ်တာတဲ့စာရေးဆရာတယောက်ပါပဲသိလေအားကြရတယ်သူအရေးသားမျိုးကျွန်တော်တို့ရဲ့မိဖို့ဆိုတာမလွယ်ပါဘူးဟုတ်ကဲ့မတ်ပန်ရေအခုကျွန်တော်မမေးခဲ့တဲ့ထဲကနေပြီးတော့မတ်ပန်ဖြည့်ဆွတ်ပြောချင်တာဆိုဘာများရှိမလဲ3မိနစ်လောက်ဖြည့်ဆွတ်ပြောချင်တာ
ပြောမယ်ဆိုရင်တော့အခုလက်ရှိမှာဟိုသမီးလေးကိစ္စပဲပြောချင်တော့ဟဲ့ဘာလို့လဲဆိုတော့လဟက်ုရှတ်ိကမဲ့ှာညီမသမီးလေးရှိမှာပဲညီမစိတ်ကိုအများဆုံးထားထားတော့တယ် Facebook မှာစိတ်ရှုပ်စရာပေါ်တယ်ဒေါသထွက်စရာပေါ်တယ်ဟိုပေါ့နော်ညီမတချို့ကကြတော့လေညီမကိုအမြင်ကပ်ရင်လည်းကကောင်းကပ်လိမ့်မယ်ဟိုပေါ့နော်ဒီကလေးကိုဘာဖြစ်နေရလဲအဓိကသူ့သမီးမှာသမီးလားအဲ့လိုမဟုတ်ဘူးပေါ့ညီမကလေဒီကလေးလေးကိုညီမထားတဲ့စိတ်ကတောက်လျှောက်ဒီတစ်လုံးထားဖို့ညီမကိုယ့်ကို train နေတာပြီးတော့တချို့ကပြောကြတယ်ကလေးကိုမွေးစားထားတယ်ဆိုတာဘာလို့အသိခံတာလဲညီမအနေနဲ့ညီမကကလေးလေးကိုခိုင်မကြည့်ဘဲနဲ့ဘုံကနဲ့ရသွားဖို့ညီမ life နဲ့မကိုက်ဘူးမဖြစ်နိုင်အဲ့တော့ညီမကလေးကိုဘယ်လိုမွေးမှာလဲတစ်လုံးသူ့ကိုမွေးစားသမီးကိုအသိခံပြီးတော့အဲ့လိုပေါ့နော်ကလေးအတွက်မထိပ်ပိုက်ဘူးလားလို့သူတွေမေးတယ်မေးခွန်းရှိတယ်အဲ့မေးခွန်းညီမဖြေချင်တာညီမညီမကားဆန်တာမဖြေလပဲါဗျာညီမကားဆန်ဆန်ဒီတွေးနေညီမမသဘောမကျဘာလဲညီမတို့ကညီမကဒီကလေးကိုမွေးသားထားပါလေဆိုတာမိဘရင်းမှာဆိုညီမအဲ့လိုနေရမယ်အပြီးတော့တနေ့နေ့မှာကလေးကတွေးစစ်တာပဲဖြစ်ဖြစ်တခုခုနဲ့တိသွားညီမတို့ကမျက်ရည်နှက်တွေထွက်ပြီးတော့ဝမ်းနဲ့ပတ်သက်တွေငိုပြီးတော့မွေးစားထားတာပါဆိုတော့ဝန်ခံပြီးတော့အဲ့ကလေးကလည်းမဟုတ်ဘူးအမေမဟုတ်ဘူးပါအဲ့လိုပုံစံမျိုးညီမတို့ကဒါလူတွေကညီမကားမိုင်းကိုမိနေကြအများကြီးအဲ့လိုဖြစ်နေကြညီမတွေးထားတာရိုးရိုးโอเคအဲ့ဒါသူကဒါပြစ်မှာမရှိဘယ်လို့သူကကိုယ်သူ့မှာသူ့ဒီ life ကိုရထားတာဒီသူ့မှာဘာပြစ်မှာမရှိအဲ့အတွက်သူဒီအားငယ်ကြလည်းမလို့ဝမ်းနဲ့ကြလည်းမလို့ပြီးတော့စိတ်နာကြလည်းမလို့ညီမအဲ့ဟာကိုအဲ့တိုင်းဖြစ်အောင်ညီမသူ့ကိုမွေးမှာပြီးတော့သူ့ကိုသူဟိုမှာမဖြစ်နိုင်သေးတယ်သူ့ကိုသူ train မလုပ်နိုင်သေးတဲ့အချိန်သူ့ကိုသူ control မလုပ်နိုင်သေးတဲ့အချိန်မှာညီမကသူ့အတွက်ဝမ်းတိုက်ခိုက်ရမှာပဲဥပမာကိုယ်သူကြောင်းတက်လာမှာညီမဒီကလေးကိုမွေးလိုက်တာလေချစ်လို့ဆိုပြီးတော့လွယ်လွယ်မွေးချလိုက်တာမဟုတ်ညီမမှာဒီကလေးနဲ့ပတ်သက်ပြီးစဉ်းစားထားတဲ့အရာတွေကအများကြီးအများကြီးရှိတယ်ဘာလို့လဲဆိုတော့ကိုကတကယ်မွေးရမှာဖြစ်တဲ့အတွက်လေအဲ့ပို့ပြီးတော့ကြောက်ရွံ့နေစဉ်းစားရတဲ့အကြောင်းအရာတွေကလေအခုပြောနေကြတဲ့လူတွေထက်ညီမမှာအများကြီးရှိတယ်အဲ့တော့ဒီကလေးကအရွယ်မရောက်သေးဘူးကွယ်သူကြောင်းတက်ပြီးထားပါတော့သူ့ကိုသူ့ပတ်ဝန်းကျင်ကမွေးစားသမီးကိုပြောမယ်ဟုတ်လားအဲ့ချိန်ကျညီမဘာလို့မလဲဆိုတာကညီမမှာစဉ်းစားရှိတာပြီးသားညီမအဲ့ကလေးရဲ့ပတ်ဝန်းကျင်ကိုပြုပြင်မယ်အဲ့ကလေးပတ်ဝန်းကျင်မှာအဲ့ကလေးကိုအဲ့လိုပြောမဲ့သူတွေတောင်းမှညီမမထားဘူးဒီကလေးကဒီလိုဖြစ်နေတဲ့ဒီလိုသူ့ရဲ့ life ရဲ့နောက်ခံ background လေးကချစ်စရာလေးပါလားဒီကလေးကဒီဘဝကိုရောက်လာတာလေးစားစရာကောင်းပါလားဆိုတဲ့ပတ်ဝန်းကျင်မျိုးဖြစ်အောင်ညီမတူထားညီမတမီးကိုထိလာခဲ့ရင်လေညီမအဲ့ထဲမှာလူချမ်းလုပ်ပြီးတိုက်ခိုက်အောင်ပါမယ်ဥမာဆရာမပြောတယ်အဲ့ဆရာမကိုညီမဘက်ကတက်နိုင်သလောက်ညီမတမီးတွေ့တိုက်ခိုက်သူရဲ့ဟိုကြအတန်းပေါ်ကပြောမယ်အတန်းပေါ်ဆိုခလေးကိုတော့ညီမကသွားရင်မတွေ့ဘူးပေါ့ဒါပေမဲ့ခလေးရဲ့မိဘတွေရှိတယ်ခလေးကိုဘယ်လိုမျိုးထိန်းချောင်းပြုတ်ရအောင်လဲဆိုတော့ညီမပြောမယ်အဲ့တော့ညီမဒီခလေးအတွက်ညီမပြင်ဆင်ထားတဲ့အကြောင်းအရာတွေကစိတ်ထဲမှာစိတ်ထဲမှာအများကြီးရှိတယ်ပြီးတော့သူ့ကိုအဓိကသူ့ရဲ့စိတ်ကိုသူ့ဟာသူ control လုပ်နိုင်မှုညီမ train ကောင်းကောင်း train ရမယ်သူကတခြားခလေးတွေနဲ့တခြားတာမန်ဟိုပေါ့နော်မိဘအရင်ကမွေးထားတဲ့ခလေးတွေနဲ့ညီမတို့ရဲ့ relationship ကမတူတဲ့အတွက်ညီမကသူ့ကို focus အရန်လုပ်ပါမယ်ပြီးတော့သူ့စိတ်ထဲမှာမခံစားသွားရအောင်ပေါ့နော်ခုချိန်နေညီမကအိမ်ရလူတွေကတဲတယ်ကဲတယ်အောင်ပြောကြတယ်ညီမသမီးကိုတစ်ခါကြာဟိုသမီးတွေကစိတ်ကြီးရနော်လို့ပြောရင်တော့ညီမမကြိုက်ဘူးခလေးရှင်မှာအဲ့ဒါလို့ပြောအောင်ဟိုခလေးကနားမမလည်သေးတာသူကမဟုတ်ဘူးနားမလည်ဘူးနားမလည်နေတယ်ပြောနေနားသူတို့ကတင်ယူနေတဲ့အချိန်ဟိုမှာကိုယ့်ကိုတစ်ခါကြာရှိရကိုယ်ညီမတို့ခလေးဘုရားမှာပြောလိုက်တဲ့စကားသမီးတွေကစိတ်ကြီးရတော့ငါအရင်စိတ်ကြီးတာပဲလို့ကိုယ့်ကိုထင်သွားတာမျိုးအဲ့လိုမျိုးလေးနေရစာညီမအရန်ခရုထားတယ်တိတ်တိတ်မွမွားလေးနေရစာဥမာတကလေးကိုမကောင်းတာပြောညီမလုံးဝမကြိုက်ဥမာသမီးကသမီးအဲ့လိုမလုံးနဲ့ရုပ်ဆိုးတယ်နော်လို့ပြောရင်ရုပ်ဆိုးတယ်ဆိုတဲ့စကားကိုညီမမကြိုက်ဟုတ်ညီမကလည်းနည်းနည်း sensitive ဖြစ်တဲ့ဘက်တောင်ပါတယ်ပေါ့နော်ဒါမဲ့ညီမဒီသူ့ကိုမွေးမဲ့ပုံစံဒီဟိုလိုမျိုးတာမန်ပေါ့နော်ဖုံးကွယ်ထားပြီးတော့နောက်ကြမှတိသွားပြီးတော့ပြဿနာကြီးကြုံရတာမျိုးထက်ဒီ life ကိုသူ့ရဲ့ life ကိုသူ့ဟာသူပေါ့ပေါ့ပါပါလေးဒီအကိုရထားပါသူ့ရဲ့မွေးစားခံရတယ်ဆိုရင်ခလေးသူ့ရဲ့နောက်ကျောင်းကိုသူကညီမတို့ထမင်းသားရေတောက်ဖြတ်တန်းသွားတယ်လို့မျိုးဖြတ်တန်းနိုင်ဖို့အရွယ်နဲ့တပြေးညီညီမလုပ်သွားဖို့ plan နေတဲ့ချထားတယ်အဲ့အတွက်လည်းညီမအများကြီးတင်ယူနေတယ်ပြီးတော့ဒီ time psychology ပေါ့နော်သူတို့နဲ့ဒီသူတို့နဲ့ပတ်သက်ပြီးတော့ဟိုသူတို့စိတ်ထဲမှာဘာတွေပဲကျွန်မဘာဖြစ်တယ်ဘာတွေတင်ပြရမယ်အဲ့အရာတွေဆိုညီမလေ့လာထားတယ်ညီမဒီသူ့ကိုမွေးရတာတခြားပုံမှန်မွေးရတဲ့ညီမတို့ခက်ခဲတယ်ညီမတို့ပုံပြီးစဉ်းစားရတာများတယ်အဲ့အတွက်ညီမကြိုစဉ်းစားထားပြီးမှလုပ်တဲ့ကိစ္စဖြစ်တဲ့အတွက်မဖုံးကွယ်ထားဘူးဒါပေမဲ့ဘသူ့အမှလည်းမသိမလားဟောဒီကလေးတည်းကမွေးစားသမီးနဲ့ညီမလိုက်မပြောဒါပေမဲ့ဖုံးတော့ဖုံးကွယ်မထားဘူးမဖုံးကွယ်ထားဘူးဆိုတော့ဖုံးကွယ်ထားရင် तू ကအဖြစ်ရှိနေတယ်လို့ဖြစ်နေမှာပေါ့ तू ကသူ့ရဲ့ဒီဘဝကပြစ်ကြီးတစ်ခုလို့တည်သွားတဲ့အချိန်မှာ तू အရန်ရှက်သွားလိမ့်မယ်အဲ့တော့ညီမကငယ်ငယ်ကလေးတည်းကသူ့ကိုအဲ့ဒီမိဘမဲ့ကလေးတွေအများကြီးရှိတဲ့နေရာကိုညီမနေတိုင်းအဲ့လိုသူ့ရဲ့ကစားပေါ်လေးတွေဖြစ်ညီမပို့ပေးမယ်သူ့စိတ်ထဲမှာမိဘမဲ့တယ်ဒီလိုပေါ့နော်ဒီလိုမျိုးသူ့ရဲ့ life တီ
ဝမ်းနေစရာမဟုတ်ဘူးငါ့ပတ်ဝန်းကျင်မှာလည်းဒီလိုလူတွေအများကြီးရှိတာပဲငါကထူးခြားနေတဲ့လူတယောက်မဟုတ်ဘူးဆိုတာမျိုးလေးဖြစ်သွားအောင်မြန်မာအဲ့ပုံစံလေးအတိုင်းပဲသူ့ကိုတဖြည်းဖြည်း train သွားမယ်လို့စဉ်းစားထားတယ်ကိုဟိုလိုမျိုးတော့လေဖုံးကွယ်ထားပြီးတော့ဟိုအဲ့လိုဘဝမှာဝင်တော့ဝင်ပိုးကြီးသူ့ကိုလည်းဘာမှမသိတဲ့ကလေးတယောက်ကကြောဖို့ကိုလည်းအဲ့လိုပြုတ်ဝှက်ချက်ဆိုဝင်တော့ဝင်ပိုးကြီးညီမတင်မသေးချင်ဘူးညီမကိုယ်တိုင်လည်းဝင်တော့ဝင်ပိုးကြီးနဲ့မရှင်သန်တာအဲ့တော့ညီမအဲ့လိုပဲစဉ်းစားထားရတယ်။တချို့အဲ့လိုပြောတဲ့ကလေးအတွက်ရှေ့ရေးအတွက်စဉ်းစားပြီးပြောတဲ့လူတွေလည်းကျေးဇူးတင်တယ်။ဒါပေမဲ့ညီမစဉ်းစားထားတဲ့ပုံစံတော့အဲ့လိုပါ။ညီမသွားမယ့်ပုံစံတော့အဲ့လိုပါ။အဲ့လိုပြောပြချင်တာပါ။နိုင်ငံတကာအမြင်နဲ့ပြောပြမယ်။ဒီနီးလာမှန်တယ်လို့ကျွန်တော်ထောက်ခံပေးရသေးတယ်။နော်ကျွန်တော် map pencil လို့ဘယ်လိုတွေးထားလဲကျွန်တော်မသိဘူး။သူများမေးထားမှန်းလဲကျွန်တော်မသိဘူး။ဘယ်လိုခံယူထားမှန်းလဲကျွန်တော်စိတ်ထဲမှာဂျူမှန်းတာမရှိဘူး။မေးခွန်းလဲစဉ်းထားတာမရှိဘူး။အဲ့တော့နှလုံးသားထဲထွက်လာတဲ့စကားတစ်ခုကိုကျွန်တော်ကြည့်လိုက်တော့ဟိုပြောရင်ပေါ့နော်ကိုဝမ်းမနာပဲမွေးထားတော့ညာလေတကယ်နှလုံးသားထဲကနေစကားတစ်ခုရတဲ့အတွက်ပြောဒီလိုမျိုးဒီလိုမျိုးပြောလိုက်တဲ့ကိစ္စကနော်3မိနစ်ဆိုပေမဲ့ဒီအဖြေကအနှစ်30လောက်သွားမယ်အဖြေဆိုတော့ကျွန်တော်သိလိုက်ပြီအဲ့အတွက်ကျွန်တော်ဂျေစုတင်နေပြီးတော့အဓိကဘာလို့လုပ်ချင်တာလဲဆိုတော့ transparency ပေါ့ပြီးတော့ဗမာကားလို့မမွေးဘူးဆိုတာကျွန်တော်သဘောကျတယ်ဟုတ်အဲ့စကားလေးစပေါ်ချာโอเคအားပြီးမှကျွန်တော်တို့ဒီအစီအစဉ်ကိုလည်းအဆုံးသတ်တော့မယ်ဆိုတော့နောက်ဆုံးတစ်ခုပေါ့နော်ကျွန်တော်ဒီအစီအစဉ်ကိုကြည့်နေမယ်ကိုတင်ကိုတို့တင်ထားတဲ့ပြည်သူချစ်တဲ့အစိုးရရဲ့ဝန်ထမ်းတစ်ယောက်ယောက်နော်တာဝန်ယူလှုပ်ဆောင်နိုင်တဲ့လူတစ်ယောက်ယောက်ပြုပြင်ပြောင်းလဲနိုင်တဲ့ပြောင်းလဲခြင်းတံမီဆိုပြီးတော့ကြွေးကြော်သွားတဲ့အုပ်စုထဲကနေပြီးတော့မှညာလေးလေးတစ်ချက်ပွင့်တဲ့လူတယောက်ကြီးခဲ့မယ်ဆိုရင်မပန်ဆယ်လို့ဘာစကားပြောချင်လဲကိုအဲ့လိုတော့မယူဆထားပါဘူးဒါပေမဲ့သူတို့တွေဒီတဲ့ညီမတို့ထက်အများကြီးပိုတက်တဲ့လူတွေပိုပြီးဟွာဖြစ်တဲ့လူတွေနောက်ဆုံးကိုသူတို့ရဲ့ ability မပေါ်ဘူးလို့ယူဆကြရဲဆိုရင်တော့ပါပဲညီမတို့ညီမကိုယ်တိုင်ဝင်တော့ရပေါ်နိုင်မှာလားပေါ့နော်ညီမလည်းကိုယ့်ကိုယ်အထင်မကြီးထားဘူးအဲ့ဒီအတွက်ဟိုသူတို့တော့ဝေဖန်အသိပြတာမျိုးမဟုတ်ပေမဲ့ပေါ့နော်ပြည်သူတယောက်အနေနဲ့အကြံပေးတာမျိုးဆိုရင်တော့လေအားလုံးကဟိုအမေစုတယောက်တည်းတကွင်းလုံးပတ်ပြေးနေတာမျိုးညီမတို့မကြည့်ချင်ဘူးဒီအားလုံးကကိုယ့်နေရာလေကိုယ့်ရဲ့တာဝန်ကိုအားလုံးကြည်ကြည်ပုံပုံလေးနဲ့ဟိုပေါ့နော်အဓိကကိုယ့်ရဲ့ဝန်ထမ်းလက်မဆားရဘူးဆိုတော့ဝန်ထမ်းရဲ့စီးမျဉ်းရှိပြီဒါလက်မဆားဘူးဒါဆိုသူဝန်ထမ်းတာဝန်ကြီးသူအလုပ်ကိုသူလုပ်တယ်သူဟာဖြစ်တဲ့အဲ့ဒါဆိုရင်သူ့ရဲ့တာဝန်ကြီးထားပြီဒါအဲ့တော့အဲ့ဟာလေးဒါတယောက်တဦးတယောက်ချင်းစီရပါတော့ကိုယ့်ရဲ့တောင်းတွေကိုကြည်ကြည်ပြမျိုးပြီးတော့ဟို do and do's and don'ts တွေကိုတကယ်လိုက်လာပြီးတော့ဝန်ထမ်းကောင်းတယောက်အနေနဲ့အားလုံးသွားကြမယ်ပြည်သူကလည်းပြည်သူကောင်းတယောက်အနေနဲ့ကိုယ်ညီမတို့ဆိုပြည်သူဆိုရင်တာမန်စီးကမ်းချက်တွေရှိတာပေါ့နော်မဲပေးရမယ်ပြည်သူဟို to be a good citizen ပေါ့ဟိုမဲပေးရမယ်မဲပေးဖို့မပြတ်ခွာရဘူးဒါပြီးတော့နောက်တစ်ခုကညီမတို့အမိုင်မပြည့်ရဘူးတာမန်ပေါ့နော်အပြင်မှာပြီးတော့ကိုယ့်ကြောင့်သူတယောက်မကြည့်လိုက်စီရအောင်ဒါမျိုးလေးတွေပေါ့နော်အဲ့လိုမျိုးတာမန်လူမှုအကျင့်ဝတ်ကလေးတွေကိုတယောက်ချင်းစီရအားလုံးဝန်ထမ်းကလည်းဝန်ထမ်းနေရအမတ်ကလည်းအမတ်နေရဝန်ကြီးကလည်းဝန်ကြီးနေရအကြီးကဲရလည်းကြီးကဲနေရပြည်သူကလည်းပြည်သူနေရလူမျိုးဆက်သွားချမယ်ဆိုရင်ညီမတို့ပုံပြီးခီးရောက်နိုင်မယ်ဟိုပြောရင်တော့ဒဲမင်းရင်တော့အားရလားဆိုရင်တော့အားမရဘူးဒါပေမဲ့ကိုဝင်တော့ရင်ရောဖြစ်လာနိုင်လားလို့မင်းရင်လည်းမပြောရဲဘူးကြောက်တယ်အဲ့ဒါဖြစ်လာနိုင်လားမဖြစ်နိုင်လားလည်းညီမမသိချောင်းကိုမဝင်မလို့ဘူးလားဝင်မလို့ကဒီလိုပြောတော့ပြောလို့ကလွယ်နေအောင်အဲ့တော့တကယ်လုပ်နေတဲ့လူတွေမှာလည်းအခက်အခဲရှိကောင်းရှိနေမယ်ဒါပေမဲ့တကယ်တကယ်ကိုယ့်ကိုတာဝန်မကျေသေးဘူးလို့ထူထားရတော့တာဝန်ကျေအောင်လုပ်စီခြင်းနဲ့အားလုံးညီမတို့တွေကနှစ်ပေါင်းများစွာနောက်ကျခဲ့တဲ့အခါကျတော့လေသူများကတန်တန်းသွားရင်ကိုယ်ကအတန်းတရာလောက်ရောက်နေမှာဒန်းထူလောက်လိုက်နိုင်မှာပေါ့နော်အဲ့တော့ပြောင်းလဲခြင်းတက်ပြီဆိုရင်ကဟိုအစိုးရတစ်ခုလည်းမဟုတ်ဘူးဝန်ထမ်းတွေရောဒီအစိုးရဘိုင်းတွေကလူတွေရောပြည်သူတွေရောအားလုံးတူတူတယောက်ချင်းစီဟိုစိတ်ထဲကနှစ်နှစ်ကာကကိုယ့်ရဲ့ဟိုကိုယ့်ရဲ့ဒီ job scope ကျင့်ကြင်လေးအတိုင်းကိုယ့်ရဲ့အားအားလေးအတိုင်းဟိုမတွေ့မတိမ်ကြီးသွားနိုင်မယ်ဆိုပို့ပြီးတော့ဟိုတိုင်းပြီးတိုးတက်တာမြင်မယ်လို့ယူဆပါတယ်ဟုတ်ကဲ့ကျေးဇူးများရေးတင်ပါတယ်မပန်ဆယ်လို့အခုလိုကျွန်တော်ရဲ့ channel ကိုလည်းဟိုအချိန်တွေကုန်ခံပြီးတော့မှနော်ဟိုအားလုံးအသေးစိတ်ရှင်းပြသွားတဲ့အတွက်ပြီးတော့ကိုယ့်ရဲ့ခံယူချက်ကိုလည်းရဲရဲတင်းတင်းနဲ့ပွန့်ပွန့်လင်းလင်းအကုန်လုံးထုတ်ဖော်ဖျက်သားသွားတဲ့အတွက်ကျွန်တော်ကျေးဇူးတင်တယ်ဒီအစီအစဉ်တွေပြီးသွားတဲ့အချိန်မှာ2ရက်3ရက်အတွင်းမှာလည်း YouTube channel မှာအပိုင်းခွဲလေးတွေနဲ့ခေါင်းစဉ်အသေးလေးတွေပြန်ပြီးတော့ကျွန်တော်တင်ဖို့လည်းရှိပါတယ်အဲ့ဒီပြီးသွားတဲ့အချိန်မှာဒီဗီဒီယိုအကြီးကြီးရဲ့အောက်မှာကျွန်တော် subtitle လေးကိုကျွန်တော်တက်တက်လာခွဲပြီးတော့ကျွန်တော်ထည့်ပေးပါမယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ပိတ်သက်တွေကိုလည်းကျေးဇူးတင်တယ်အခုလို map pencil လို့ရဲ့ရင်းနှင်းစကားတွေကိုကြားအတွက်လည်းအချိန်နဲ့နှစ်သိမ့်လိုက်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျာအဲ့တော့ map pencil လို့ပိတ်သက်ကိုနှုတ်ဆက်ပေးပါအောင်ခင်ဗျာโอเคပါအခုချိန်ကြီး
ရှေးကြီးပေါ့နော်အရှေ့ကြီးနားထောင်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဘာမှမဟုတ်ပေမဲ့ပေါ့နော်။ကိုလည်းကိုယ်တိုင်ဘာမှမဟုတ်ပေမဲ့ကိုလာမင်းမြန်းတဲ့အကူကိုဒီလိုမျိုးပြောကြားခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ကြီးစုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့။အားလုံးဘိုင်ဘိုင်တတ်တာ။အခုလို့ကိုနေမီတောင်ကြီး channel ပါအကြောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အကျိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒီစီစဉ်ကိုကြိုင်းနေတတ်တယ်ဆိုရင်တော့ subscribe နဲ့ live လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ